တော့နှခမ်းမွေးမုတ်ဆိုင်မွေးအရန်ထားတော့နှစ်တီတာကြာနေပြီမချိုက်တော့ဘူးအဲဒါကတော့မထက်ကတော့ဟိုနောက်ထပ်ပုံရှင်းရှင်းလင်းလင်းမြင်ကျွန်တော်ပြန်မှာအဲကျွန်တော်ကိုယ်တိုင်ရကြတော့လေဟိုကျွန်တော်ဘုံကြီးပဲဝတ်တဲ့ခါကျကျွန်တော်ရိတ်ကြည့်ဘူးရဲ့ရိတ်ကြည့်ဘူးတဲ့ခါကျတော့ဟိုကျွန်တော်တမျိုးကြီးဖြစ်နေတဲ့စိတ်တမ်းမှာလေဟိုမထားခင်တော့တော့မသိခဲ့ဘူးမသိတာခဲ့ဘူးဆိုပြီးမထားပြီးသွားတဲ့နောက်ပိုင်းမှာကျတော့ဟိုကျွန်တော်ကိုယ်တိုင်ကြိုက်တယ်နောက်တစ်ခုကကျတော့အဲ့လိုဟိုပေါ့နော်ဟိုယောက်ျားလေးတစ်ယောက်ကအနည်းနဲ့အများတော့ဒီလိုမျိုးဟိုမန်းကလေးဖြစ်တဲ့နာလေးတွေမှာနှခမ်းမွေးလဲပါမယ်လို့ကျွန်တော်ထင်တာပဲအဲ့ဒါလေးလည်းအဲ့ဒါလေးအကြောင်းလဲပါပါတယ်ဒါကြောင့်ကျွန်တော်ကိုယ်တိုင်ကြိုက်တာလဲပါပါတယ်ဒါကြောင့်ကျွန်တော်မေးဖြစ်တဲ့ဘက်နဲ့ဒီတိုင်းပဲတွားဆက်ထားပြီအဲ့အဲ့လိုတော့လည်းမဟုတ်ပါဘူးကာရက်တာအတွက်တကယ်လို့အလှတဲ့ပုံစံမျိုးရမှာဆိုရင်တော့ကျွန်တော်ရိုက်ပြီးရောရိုက်သွားမှာပါဒါပေမဲ့ပုံမှန်ကိုယ့်ကိုအေးစေးအခုလို့အေးစေးနေနေတဲ့အချိန်မျိုးဆိုရင်တော့ဒါဒီလိုမျိုးကျွန်တော်ကိုယ်တိုင်အဲ့လိုကဘိုးကယူနေရတာကြိုက်တာကျွန်တော်နီးတန်တိုက်တီမကြိုက်ဘူးငယ်ရတဲ့တော့ fashion ယူဆတောင်းလာတော့ငယ်ရတော့ဆိုပုံစံဆက်ချစ်ချစ်လေးနဲ့လေဟုတ်ကဲ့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 အဲ့ဒါလည်းပါပါတယ်ဟိုငငယ်တုန်းကကျတော့အဲ့လိုချစ်စရာကောင်းတဲ့ပုံစံမျိုးဘက်ကိုဟိုရောက်သွားတာပေါ့နော်ရောက်သွားတယ်ဆိုတာကဟိုကျွန်တော်နိုင်ငံမှာအဲ့တုန်းကဆိုရင်ကိုရီးယားကရခက်စားတော့ကိုရီးယားကျွန်တော်ကအနီးကအဲ့ဒါတွေပဲကြီးခွင့်ရခဲ့တဲ့အတွက်ကြောင့်အဲ့ဒီပုံစံမျိုးဘက်ကိုကျွန်တော်လိုက်လို့ရတာရှိရယ်အဲ့ဒီပုံစံမျိုးဘက်ကိုရောက်သွားတာတွေရှိရယ်ကျွန်တော်ကိုယ်တိုင်လည်းအတူယူတူယူစားလဲဒါပဲရှိတာဘူးဒါတော့ဒါပဲအတူယူခဲ့ရတာရှိပါတယ်အမနောက်ပိုင်းကျတော့ Facebook တို့ဘာလို့ခက်ကကျေပြန့်လာတာ ਨੇ အမြတ်ဟိုအသက်အရွယ်တစ်ခုရလာတဲ့အချိန်မှာကိုကိုကိုပို့ပြီးတော့ဆုံးဖြတ်တဲ့အာပူကြီးလာရလို့ကျွန်တော်ထင်တယ်အဲ့တော့ဟိုငါဘလိုမျိုးอ่ะပို့ပြီးတော့ငါဟိုပို့ပြီးတော့ငါနဲ့ပို့ပြီးတော့ဟိုငါဖွေဖရာကိုပူကြိုက်တယ်ပေါ့ဟိုငါနဲ့ပူပြီးလိုက်တယ်ဆိုတာထက်ဖရာကိုငါပူကြိုက်တယ်ဆိုတာဟိုလုံရဲတတ်တိပို့ပြီးရှိလာတယ်ပေါ့အရင်တော့အဲ့လိုနှကမ်းမွေးပဲဆိုမထားရဘူးလေဒါဟိုပြိတ္တတွေတော်တော်များများကလည်းအရင်တော့နှကမ်းမွေးပဲနဲ့ဆိုရင်တိတ်မကြိုက်ကြအောင်လေအဲ့လိုမျိုးလေးရှိတယ်ဒါပေမဲ့နောက်ပိုင်းကျတော့အဲ့ဒါကိုပို့ပြီးတော့စတတိရှိရှိဟိုလုံရဲလာတယ်ပေါ့နော်လုံရဲလာတဲ့အချိန်မှာလည်းသူ့အနေနဲ့သူလူကြိပ်ပါမြောက်လည်းအဆင်ပြေသွားကြတာပါပဲဆိုတော့အဲ့ဒါကြီးကြောင့်လည်းပါတယ်ဒါကြောင့်လည်းဟိုကျွန်တော်ကိုယ်တိုင်တက်ကြည့်တာတော့ဟိုခုနကအကိုပြောသလိုပဲဟိုကျွန်တော်ချောတာလည်းကျွန်တော်မလို့ခြင်းဘူးလှတာလည်းကျွန်တော်မလို့ကျွန်တော်အဓိကကယောက်ျားတယောက်ဒီယောက်ျားတယောက်နဲ့ပတ်သက်တဲ့အင်္ဂါရက်နဲ့ညင်ရပြီဆိုရယ်စိတ်ပဲကျွန်တော်ထားတော့တယ်အဲ့လိုစိတ်ပြောင်းလဲသွားတာလည်းပါတယ်ဒါကြောင့်လည်းအခုလိုပုံစံမျိုးဖြစ်သွားရထင်ပါတယ်မဟုတ်ပါဘူးအဓိကကိုပညာရဲ့အရေးချင်းကိုယုံကြည်လို့ရိုက်တာပါအာဟိုကျွန်တော်နဲ့လည်းညီကိုလိုမျိုးပဲခင်တယ်ညီကိုလိုမျိုးပဲလွတ်လွတ်လပ်လပ်ပြောဆိုလို့ရတယ်လေပြီးတော့ကျွန်တော်လိုချင်တဲ့ taste နဲ့သူရိုက်ပေးရဲ့ taste ကလည်းဟိုထပ်တူညီရဒါကြောင့်လည်းရိုက်ဖြစ်တယ်ပေါ့နော်ပြီးတော့ဟိုကိုပညာเนี่ยหูตูซ่าไปฎบ่งเสียซ่าหลุดแท้กว่าเราย้ายแค่อ่ะสรุปเปาะมนาสุมนาเลยแล้วขึ้นได้บาบิอะถ้าจําบ่มาแท้มองเนี่ยอดิกทาไปอาจารย์ฎบ่งเสียนี่แหละเราย้ายไปจုံๆๆเราย้ายไปได้แม้ไอ้จริงอ่ะเลยพี่ก็นี้เลยสรุปกูปัญญาเนี่ยสตูดิโอมาไปตั้วย้ายไล่ให้กูโหลจนเนี่ยโพสต์เลยปะย้ายไล่ตาเนี่ยปုံเลยถั่วละเลยสรุปอะไรนี่จองเลยบาบาเลยโอเคจริงๆคือตัวอดิกไอเดียอาเนี่ยสร้างอ่ะแล้วไม่อยากปั๊มไม่ลงมาเนี่ยอยากปั๊มพี่ก็สร้างอ่ะบาဟိုကျွန်တော်လိုချင်တဲ့ဟို teams လေးတွေတော့ဟိုသူ့ကိုပြောပြတာပေါ့သူကလည်းသူ့မှာရှိရဲ့ဟိုအရေးချင်းနဲ့ပေါင်းဆက်ပြီးတော့ရိုက်လိုက်တဲ့အချိန်မှာခါလေးကိုလိုချင်တာထက်တောင်ပိုကောင်းလာတာရှိရဲ့အဲတခါတလေကိုလိုချင်တာကနည်းနည်းလွဲနေတယ်သူလိုချင်တာပိုပြီးမှန်နေရည်လည်းရှိတယ်ဆိုတော့ဒါလည်းအများကြီးပါပါတယ်တပ်ပုံနေကောင်းတာကျွန်တော် paper view ကတခါရိုက်ဖို့တော့ကျွန်တော်လုပ်ထားပါတယ်ချိန်ထားတာပေါ့နော်ပြီးသွားရင်ရုပ်ရှင်ကားကြီးတခါရိုက်ဖို့ရှိပါတယ်အဲdriver ကတော့ဟို paper view ကတော့ဟို driver ကတော့ရွေးပေးတော့မယ်ပေါ့နော်ရုပ်ရှင်ကားကြီးကတော့ကျွန်တော်တောင်ကြီးမှာရိုက်ခဲ့တဲ့ company ကပဲအဲတကားကျွန်တော်တောင်ကြီးမှာဒီနှစ်ထဲမှာရိုက်ထားပါတယ်ပြီးသွားရင်နောက်တကားကတော့အဲ့ဒီသူတို့နဲ့အတူပါလိုက်ဇာညုံးဆရာလေးကတော့တကားနောက်တကားထည့်ရဖို့ပြောထားပါတယ်ကျွန်တော်ကိုယ်တိုင်ကကားတန်းကိုကောင်းချင်တယ်ကောင်းချင်တဲ့အတွက်အခုဆိုရင်ပို့ပြီးကောင်းအောင်တိုးရတာပေါ့နော်ဘာလို့လဲဆိုတော့တနေ့တော့မှမျိုးစုံပြောင်းလဲလာတာဆိုတော့ဟိုအများကြီးတတိထားရတယ်အများကြီးလည်းဟိုကျွန်တော်ဘက်ကပြင်ဆင်ရတယ်အများကြီးလည်းအထုတ်ရတယ်ပေါ့ဘာဖြစ်လို့လဲဆိုတော့တေချာပြင်ဆင်ပြီးရောမှရိုက်ထားတဲ့ကားက
ပြည်သက်နဲ့တော့အံဝင်ခွင့်ချဖြစ်မသွားဘူးဆိုပေမဲ့လေကိုကိုတိုင်းတေချာပြင်ဆင်ပြီးရိုက်ထားတဲ့အတွက်ကြောင့်ပြည်သက်အနေနဲ့ကြည်လိုက်တဲ့အချိန်မှာအော်သူတို့တေချာအကောင်းဆုံးဖြစ်အောင်ကြိုးစားထားပါတာကြိုးစားထားပါလားဆိုတော့ message တော့ပြည်သက်တွေအနေနဲ့ရမယ်လို့ကျွန်တော်မြင်တယ်အဲ့အတွက်ကြောင့်ကျွန်တော်မရှုံးဘူးပေါ့နော်ဟိုလူများကမများတာတော့တပိုင်းပေါ့ဒါကတော့လုပ်ယူလို့မရဘူးဒါကတော့ကံတရားပေါ်မှာအများကြီးမှုတည်ပါတယ်အဲ့ဒါကြောင့်မို့လဲဟိုအဓိကကတော့ဟိုကိုဆံမွေးဖြစ်တယ်လို့ပေါ့ကိုဖြစ်ရဲ့ဆံမွေးပဲမကြဘူးပဲရေးကြည့်တယ်ဟိုအောင်မလားဂုံတူးနဲ့အောင်မလားဆိုတာကတော့ကံတရားပဲဒါပေမဲ့မကြအောင်တော့ကျွန်တော်တို့ဘက်ကကယူဆိုင်ရမှာပေါ့